မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 2 ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ KNB နဲ့ KNU တပ်မဟာ6နယ်မြေ 4K ကော်မှာရှိတဲ့စစ်ကောင်စီရဲ့ရေကန်ကုန်းစခန်းကို KNL ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေက April 1 ရက်နေ့မနက်ပိုင်းမှာတက်သိမ်းလိုက်ပြီးတော့ဗိုလ်မှူးတအုပ်အပါအဝင်စစ်သားတချို့ရဲ့အလောင်းတွေနဲ့ခဲယမ်းတချို့ကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ31ရက်နေ့မနက်ပိုင်းမှာ 4K ကော်မှာရှိတဲ့စစ်ကောင်စီရဲ့ကာကင်းစခန်းတွေဖြစ်တဲ့ရေကန်ကုန်းစခန်းကို KNL ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကတက်ရောက်သိမ်းပိုက်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီရေကန်ကုန်းစခန်းကိုလွန်ခဲ့တဲ့တပတ်ကျော်လောက်ကတည်းကတော်လိုင်းတပ်ဖွဲ့တွေကဝိုင်းထားပြီးတော့စနိုက်ပါ .5 drone တွေနဲ့မရမနာထိုးစစ်ဆင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ April 1 ရက်နေ့မှာတော့တော်လိုင်းတပ်ဖွဲ့တွေကတက်ရောက်သိမ်းပိုက်ရမှာစစ်ကောင်စီတပ်သားအများစုဟာထွက်ပြေးသွားကြတယ်လို့သိရပါတယ်။စခန်းတွင်းထဲကနေပြီးတော့ဗိုလ်မှူးတအုပ်ရဲ့အလောင်းအပါဝင်စစ်သားအလောင်းတချို့နဲ့ခဲယမ်းတချို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။လွန်ခဲ့တဲ့တပတ်ကျော်လောက်ကတည်းကစခန်းကိုဝိုင်းထားတာတိုက်ပွဲဖြစ်ပြီးတော့2ရက်လောက်မှာအဲ့ဒီစခန်းကနေပြီးတော့3ယောက်ထွက်ပြေးလာပြီးလက်နက်နဲ့တကွလင်းဝင်လာပါတယ်သူတို့ရဲ့ပြောတဲ့စကားအရဆိုရင်ရေကန်ကုန်းကာကင်းစခန်းမှာစစ်ခွေးအင်အား40ကျော်လောက်ရှိတယ်လို့သိရတယ်April 1 ရက်နေ့မနက်စခန်းကိုတက်ရှင်းတဲ့အချိန်မှာတော့ဗိုလ်မှူးတယောက်ပါဝင်တဲ့စစ်ခွေးအလောင်းတချို့နဲ့ဘုံတချို့ကိုပဲရရှိခဲ့ပါတယ်ကျန်တဲ့စစ်ခွေးတွေကတော့ထွက်ပြေးသွားတယ်လို့တော်လိုင်းသတင်းအမြစ်ကပြောဆိုထားပါတယ်4K ကော်ကိုအဓိကကာကွယ်ပေးထားတဲ့စစ်ကောင်စီရဲ့စခန်းဖြစ်တဲ့ရေကန်ကုန်းစခန်းကိုရရှိလိုက်တဲ့အတွက်ကြောင့် 4K ကော်မြို့ကိုပါတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ပြီလို့သိရပါတယ်လက်ရှိမှာ KNL ဦးဆောင်တဲ့တော်လိုင်းတပ်တွေက 4K ကော်မြို့ထဲအထိကိုပါနယ်မြေပြန်လည်စိုးမိုးထားနိုင်ပြီလို့သိရပါတယ်ရေကန်ကုန်းစခန်းကို Federal Wings Cobra Federal Wings KNDO Federal Wings drone အဖွဲ့တွေအပါအဝင်တခြား drone အဖွဲ့တွေကလည်း drone တွေနဲ့ဘုံကျဲတိုက်ခိုက်ကြတဲ့အတွက်ကြောင့်မွာစာကျဲနေတဲ့စခန်းရဲ့ပုံကို April 1 ရက်နေ့ညနေပိုင်းမှာ Federal Wings ကထုတ်ပြန်ထားကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကြိုက်ထူမြို့နယ်ကော့ဆန်နိုင်ရပ်ကွက်မှာ April 1 ရက်နေ့ညနေ4 နာရီဝန်းကျင်အချိန်ကအကြမ်းဖက်စစ်ကောင်စီရဲ့သတင်းပေးမြအေးဆိုသူကိုကြိုက်ထူတော်လိုင်းအင်အားစုနဲ့ကြိုက်ထူပကဖအဖွဲ့တွေကပူးပေါင်းပြီးတော့တုတ်တင်ရှင်းလင်းလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အဲ့ဒီမြအေးဆိုသူဟာအကြမ်းဖက်စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုဖမ်းဆီးဖို့အတွက်သတင်းပေးအဖြစ်နဲ့ဆောင်ရွက်ခဲ့တယ်လို့သိရပါတယ်ပြည်သူစစ်တင်တန်းတက်ရောက်ထားပြီးတဲ့သူတို့ဖြစ်ပြီးတော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်ကော့ဆန်နိုင်ရက်ကွက်အုပ်ချုပ်ရေးမှူးစည်ရေးမတို့နဲ့ပူးပေါင်းပြီးတော့စည်ရင်ကောက်ပေးခြင်းတွေကိုပြုလုပ်ခဲ့တယ်လို့သိရပါတယ်အဲ့ဒီလောက်ရတဲ့ကြောင့်ကြိုက်ထူတော်လိုင်းအင်အားစု KRF နဲ့ကြိုက်ထူပကဖပူးပေါင်းအဖွဲ့တွေကပြစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်ဒါအပြင်ကြိုက်ထူမြို့ပေါ်မှာရှိတဲ့ကော့ဆန်နိုင်တောင်ပိုင်းမြောက်ပိုင်းဂန့်ကောတောင်သူစုဇေယမောဖက်ကလေးရက်ကွက်နဲ့ကော့ထင်းဘူဖျားကြီးမုတ်ခမှုမလော့ချောင်းကြိုက်ကတာစုပနူခလွန်ကြိုက်ပိကော်ဘိန်းကျွန်းတော်ဒီတလရက်ကုန်းအပိုင်းနဲ့ကင်မွန်ချောင်းကျေးရွာတွေအပါအဝင်ကျေးရွာတွေကအုပ်ချုပ်ရေးမှူးများယာအိမ်မှူးများနဲ့စည်ရေးများကို KRF ကပြင်းထန်စွာသတိပေးလိုက်တယ်လို့သိရပါတယ်စစ်ကောင်စီရဲ့အလို့ကြောင့်စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်လူငယ်တွေကိုအတင်းအကျပ်စည်ရင်ကောက်ပြီးတော့စုဆောင်းနေအောင်မယ်ဆိုပါကအခုလိုမျိုးထိထိရရောက်အေးအေးယူသွားမှာဖြစ်ကြောင်းကိုလည်းသတိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းမိထီလာမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမကြီးပေါ်မှာစခန်းမှုတင်တန်းတွားတက်မဲ့ဒူရဲမှုတအုပ်ကားတိုက်ခံရပြီးတော့မတာပေါ်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့မတ်လ30ရက်နေ့မနက်အစောပိုင်းမှာရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်းတိုင်း282မြင်းဆောင်2အနီးမှာကားရက်နားတဲ့အချိန်မှာအဲ့ဒီဒူရဲမှုဟာလမ်းဖြတ်ကူးရာကနေပြီးတော့ခရီးသည်တင်ကားတိုက်ခံရပြီးတော့မတာပေါ်သွားခြင်းဖြစ်တယ်လို့လူမှုကူညီရေးအဖွဲ့ထံကနေပြီးတော့သိရပါတယ်ရင်ရနားတဲ့အချိန်မှာသူကအပေါ်သွားဖို့ဆိုပြီးတော့လမ်းကိုဖြတ်ကူးတာရန်ကုန်ဘက်ကနေမောင်းလာတဲ့ကားကဝင်တိုက်မိပြီးတော့ဘေးကိုလွင့်သွားတယ်အခင်းဖြစ်ပွားတဲ့နေရာမှာပဲမတာပေါ်သွားတယ်လို့သိရတယ်သူကစခန်းမှုတင်တန်းတွားတက်မှာလို့လူမှုကူညီရေးအဖွဲ့ဝင်တဦးကသတင်းပေးပို့လာပါတယ်ကားတိုက်ခံရပြီးတော့တေဆုံးခဲ့တဲ့ဒူရဲမှုဟာအသက်50နှစ်အရွယ်ကျော်စိုးမိုးဖြစ်ပြီးတော့တန်ဖြူစရဲမြို့နယ်ကဒူရဲမှုတာဝန်ထမ်းဆောင်နေသူတူဖြစ်တယ်လို့လည်းသိရပါတယ်အဲ့ဒီဒူရဲမှုဟာမတ်လ30ရက်နေ့ကမန္တလေးမှာရှိတဲ့စခန်းမှုတင်တန်းကိုတက်ရောက်ဖို့အတွက်လာတဲ့အချိန်ကားရက်နားတဲ့အချိန်မှာတစ်ဖက်ကိုလမ်းဖြတ်ကူးရမှာကားတိုက်ခံရပြီးတော့တေဆုံးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အခုလိုမျိုးဒူရဲမှုဝင်တိုက်ခံရတဲ့ခရီးသည်တင်ရင်ကရင်မောင်းဖြစ်သူဟာအခင်းဖြစ်ပွားရနေရာမှာတင်းရှောင်ထွက်ပြေးသွားတဲ့အတွက်ကြောင့်မဖမ်းမိသေးဘူးလို့သိရပါတယ်ကားတိုက်ခံရပြီးတော့မတာပေါ်သွားတဲ့ဒူရဲမှုရဲ့အလောင်းကိုတော့အခင်းဖြစ်ပွားတဲ့နေ့ကလေးကမိထီလာပြည်သူစေယုံကြီးကိုတဲဆောင်သွားတယ်လို့သိရပါတယ်အလားတူပဲပြီးခဲ့တဲ့မတ်လ17ရက်နေ့ကလည်းတက်မတော်နေ့အတွက်လုံခြုံရေးဆောင်ရွက်နေတဲ့ရဲတပ်ချက်တန်းလိုင်ကိုရန်ကုန်မန္တလေးလမ်းဟောင်းမှာခရီးသည်တင်ရင်တစည်းကဝင်တိုက်မိပြီးတော့လဲမတာပေါ်သွားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာငါလုံးမရဲတွေလူစိုးဖမ်းဖို့နေနေတာကားလမ်းအောင်ဖြောင်းအောင်မကူတော့ဘူး
နောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ကောလင်းမြို့နယ်မှာမက်လ31ရက်နေ့ကတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်က20ကျော်တေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကောလင်းမြို့နယ်အနောက်ချမ်းကျေးရွာတွေဖြစ်တဲ့ကြောက်ကာမင်းကုန်းဖန်ကားကုန်းရွာတို့ကိုစစ်ကြောင်းထုတ်ဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ကိုကောလင်းခရိုင်အမှတ်နဲ့တရင်ကံဘလူခရိုင်အမှတ်1တရင်ခရိုင်ပကဖကောလင်းစုံ346ပကဖလက်နက်ကြီးအဖွဲ့နဲ့ရင်းမာပင်ပူပေါင်းအဖွဲ့တို့ကပိတ်ဆို့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်မနက်9နာရီခွဲကနေစတင်ပြီးတော့ဖြစ်ပွားခဲ့ပြီးမွန်းလွဲတနာရီကျော်အထိ10နာရီခန့်ကြာအောင်တိုက်ပွဲပြင်းထန်ခဲ့တယ်လို့ပြည်သူ့ကာကွယ်ရဲဘော်တို့ကပြောပြခဲ့ပါတယ်စစ်ကောင်စီနဲ့ပြူစောတိစစ်ကြောင်းကိုပိတ်ဆို့ပြီးတော့တိုက်တာကိုရီဘက်ကထိခိုက်မှုတချို့တော့ရှိတယ်စစ်ရေးအခြေအနေကတော့ပြောရခက်ပါတယ်လို့အဲ့ဒီရဲဘော်ကပြောပြခဲ့ပါတယ်10နာရီခန့်ကြာအောင်ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က20ကျော်တေဆုံးပြီးကာကွယ်ရဲဘော်တွေဘက်က10ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ရဲဘော်တဦးကတော့ဒဏ်ရာပြင်းထန်တော့လဲမစိုးရိမ်ရဘူးလို့ကောလင်းခရိုင်အမှတ်နဲ့တရင်ကသတင်းထုတ်ပြန်ထားပါတယ်ကောလင်းမြို့အနောက်ချမ်းကျေးရွာတွေမှာပြီးခဲ့တဲ့မက်လလေကစပြီးတော့စစ်ရေးတင်းမာနေခြင်းဖြစ်တယ်လို့သိရပါတယ်မက်လ21ရက်နေ့ကကောလင်းမြို့အနောက်ချမ်းမှာရှိတဲ့ရွာမရွာစံတော်သာကုန်းမင်းကုန်းဖန်ကားကုန်းကြောက်ကျန်းတောင်ကျေးရွာတွေကိုစစ်ကောင်စီအင်အား200ခန်းကစစ်ကြောင်းထိုးလိုက်ရာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကအကြအဆုံးများပြားပြီးတော့ပြည်သူ့ကာကွယ်ရေးရဲဘော်2ဦးမြင့်မြတ်စွာကြာဆုံးခဲ့တယ်လို့ကောလင်းခရိုင်တရင်2ကသတင်းထုတ်ပြန်ထားပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့ကောလင်းမြို့ကိုစစ်ကောင်စီကဖေဖော်ဝါရီလ4ရက်နေ့မနက်ကစပြီးတော့စစ်ကြောင်းထိုးတိုက်ခိုက်ခဲ့ပြီးတပတ်အကြာမှာမြို့ပေါ်ရက်ကွက်တွေမှာပြန်လည်တပ်ဆွဲခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်ပိုင်းမှာစစ်ကောင်စီတွေတပ်ဆွဲထားတဲ့နေရာတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သလိုစစ်ကောင်စီတပ်ကလည်းကျေးရွာတွေဘက်တွေကိုပါစစ်ကြောင်းထိုးလာတဲ့အတွက်တိုက်ပွဲတွေဖြစ်ပွားနေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းဒဂုံမြို့တစ်မြောက်ပိုင်းမြို့နယ်နဲ့ဒဂုံမြို့တစ်အရှေ့ပိုင်းမြို့နယ်တွေကစစ်မှုထမ်းရမယ်လူငယ်တွေကိုရှမ်းပြည်နယ်တောင်ကြီးမြို့မှာရှိတဲ့တပ်တီစီကိုပို့ဆောင်ထားတယ်ဆိုတဲ့သတင်းဟာမှန်ကန်ကြောင်းကိုအဲ့ဒီမြို့နယ်တွေကအုပ်ချုပ်ရေးအဖွဲ့ဝင်တွေကပြောပြထားတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒဂုံမြို့တစ်အရှေ့ပိုင်းမြို့နယ်133ရပ်ကွက်ကရပ်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်တဦးကမြို့နယ်စစ်ကောင်စီရဲ့ညွှန်ကြားချက်အရဒဂုံမြို့တစ်မြောက်ပိုင်းနဲ့အရှေ့ပိုင်းကလူငယ်တွေကိုတောင်ကြီးမြို့နယ်မှာရှိတဲ့တပ်တီစီကိုပို့ဆောင်ထားပြီးတော့အဲ့ဒီရှမ်းပြည်နယ်တောင်ပိုင်းမှာရှိတဲ့စစ်အခြေခံလေ့ကျင့်ရေးတပ်နဲ့တန်းမြင့်တင်တန်းကျောင်းတွေမှာစစ်တင်တန်းတက်ရောက်အောင်မှာဖြစ်တယ်လို့ပြောဆိုထားပါတယ်။ပင်လောင်းလာရှိုးကျိုင်းတောင်မှာရှိတဲ့လေ့ကျင့်ရေးတပ်နဲ့တန်းမြင့်ကျောင်းတွေမှာခွဲတန်းချပေးမယ်လို့ပြောတယ်။လောလောဆယ်တော့တောင်ကြီးမှာရှိတဲ့တပ်တွေစီကိုပို့ထားပါတယ်။တင်တန်းတက်ချိန်ကြမှာသက်ဆိုင်တဲ့တင်တန်းကျောင်းတွေစီကိုတွားရမယ်လို့ဒဂုံမြို့တစ်အရှေ့ပိုင်း133ရပ်ကွက်ကရပ်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်တဦးကပြောပြခဲ့ပါတယ်။အခုလိုမျိုးဒဂုံမြို့တစ်မြောက်ပိုင်းအရှေ့ပိုင်းမြို့နယ်တွေကလူငယ်တွေကိုရှမ်းပြည်ဘက်ကိုပို့ဆောင်ပေးခြင်းနဲ့ပတ်သက်ပြီးတော့ဘာကြောင့်အခုလိုမျိုးပို့ပေးလဲဆိုတာကိုတော့မသိဘူးလို့ပြောဆိုခဲ့ပါတယ်စစ်မှုထမ်းရမယ်လူငယ်တွေကိုလည်းကြိုတင်ပေးမသိရဘူးလို့မြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကညွှန်ကြားထားပါတယ်ဒေသခံပြည်သူတွေရဲ့အဆိုအရလက်ရှိဒဂုံမြို့တဲ့မြို့နယ်တွေမှာရက်ကွက်အုပ်ချုပ်ရေးအဖွဲ့တွေကိုယ်တိုင်လူငယ်တွေကိုအစင်းစစ်ဖမ်းဆီးစစ်ဆေးမှုတွေရှိနေတယ်လို့သိရပါတယ်ဖမ်းဆီးခံရတဲ့သူတွေကိုလည်းတပ်ထဲကိုတွင်းနေတယ်လို့ပြောဆိုထားပါတယ်ဒဂုံမြို့တဲ့အရှေ့ပိုင်းမြို့နယ်133ရက်ကွက်မှာအုပ်ချုပ်ရေးမှုဆယ်အိမ်မှုနဲ့ယာယီမှုတွေကညဘက်ဆိုရင်အကြောင်းပြချက်မရှိဘဲနဲ့စစ်မှုထမ်းဖို့အတွက်အဆောင်နေတဲ့လူငယ်တွေကိုဝင်ဆွဲတာတွေရှိတယ်။အဲ့ဒီလူငယ်တွေကိုမြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးကိုခေါ်သွားပြီးတော့တောင်ကြီးကိုပို့မယ်လို့ပြောတယ်လို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်။ပြည်သူတွေရဲ့ပြောဆိုချက်အရမြောက်ဒဂုံ30ရက်ကွက်32ရက်ကွက်နဲ့49ရက်ကွက်ကလူငယ်တွေကိုစစ်စစ်ဖို့ဆိုပြီးတော့လာရောက်ခေါ်ဆောင်သွားပြီးတဲ့နောက်ရှမ်းပြည်နယ်ဘက်ကိုပို့ဆောင်လိုက်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာနိုင်ငံတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။